COVID kalama jajala ne mnya sawa ni akhe khe shi la re adwe soya ni ne lo gai phandi pibu adwe go mumbi ne adwe nga pipa bian shui bian lo tamari ga down so like bare di tadin go so lwin thuk ga pibu tha ba re shin kabaka yoga COVID-19 phit bwa dain kala twin nangai ya cha twa yaw lo lo kai ni de shui bian lo tamari ha pi ga de mala ga sa bi myama nangai go pyan le win yaw la khe ba re mobi ne ma ro mala ga ni july 20 yan ni thi नियबियान स्वीपियांग लो तमा ना ताऊ कुन राउंड जो बियां ले वहीं आउ लागे रावा नियबियान स्वीपियांग लो तमा रे हा सयों लो यों पैडा बिन पासपोर्ट तड़ंग कंसोना यदि बो विंगवे मसीरो रे चिनुरे जाओ निमाने गंगो बियां ले वहीं आउ लाजा रा प्या बारे अगलो चिनुरे जाओ असुआने ने लोगाई पहनी बेबो नियबियान स्वीपियांग लो तमा रे का ताऊ सू लाई डाबा ती कुम्या मा बिमा वे सयों लो यों मो तुरु ले लो नाइने निजा ला खाने အဲ့လိုမျိုးပေးနိုင်ပြီအခွင့်အလမ်းတွေရှိလာဘူးတော့တောင်းဆိုချင်တယ်ပေါ့နော်အဲ့ဒီတခုတော့အတိကပါပဲဘာဖြစ်လို့လဲဆိုတော့ဒီကိုယ်ဒီပြန်လာပြီဆိုလို့ရှိရင်လည်းအခုပြန်လာတဲ့အချိန်နဲ့တချို့ဆိုပြန်မဝင်ချင်ကြတော့ဘူးလေနော်အခက်ခဲကြောင့်သူများနိုင်ငံမှာလည်းဘယ်လောက်ကြာမှမသိရောဂါဆိုတော့အခုခါမှာတော့ပြန်လဲဝင်ရောက်လာတဲ့နေရာပြန်ဆွေပြောင်းလို့တမားတွေဟာကိုဗစ်ကပ်ရောဂါကာလရကြ
ကျွန်တော်တို့စီမံမဖြစ်မလို့လောက်ရမယ်ဒီအချိန်ကစအောင်လုပ်ငန်းတွေလို့ရှိတယ်နော်ဥပမာဒီလန်ဒရာ ဒီအခြေခံအဆောက်အအုံလုပ်ငန်းတွေလို့ရှိနော်ဥပမာဒီလန်ဒရာဒီဆောက်လုပ်ရေးနဲ့ပတ်သက်တဲ့ဟာတွေဒါတွေမှာပို့ပြီးတော့ဒီအလောက်ကန်ခွင့်လန်းကိုဖန်တီးပေးနိုင်မယ်နော်ကိုဒေတာခန့်တွေကိုဒီတဲ့ဒီ လက်တလုံးရင်ဆိုင်ကြုံတွေ့နေရတဲ့စာဝတ်နေရေးအခက်အခဲဖြေရှင်းဖို့အစိုးရအနေနဲ့အမြန်ဆုံးအလုပ်ကိုင်ဖန်တီးပေးဖို့လိုလားနေကြပါတယ်ကျွန်တော်ဇော်လွင်ထွက်ပါ